PNU ထိန်းချုပ်နယ်မြေဒူပလာယာခရိုင်ဝင်းရီမြို့နယ်အနန်းကွင်းကျန်းဖက်မြမစစ်ကောင်စီတပ်စခန်းသို့စစ်မှုထမ်းဥပဒေကြောင့်စုဆောင်းခံရပြီးနောက်စစ်ကူအဖြစ်ပို့ဆောင်ခံရသူတချို့ထွက်ပြေးမှုဖြစ်ပေါ်နေသည်ဟုနယ်မြေခံကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တာဝန်ရှိသူကပြောသည်အနန်းကွင်းစစ်ဖြူဟာတပ်စခန်းမကြစေရေးအတွက်အကြမ်းဖက်မြမစစ်ကောင်စီဘက်မှမြေပြင်စစ်ကူအများပြားနှင့်ခုခံတိုက်ခိုက်နေသလိုလေကြောင်းစစ်ကူနှင့်လက်နက်ကြီးပစ်ကူမှုများကြောင့်အနီးအနားဝန်းကျင်ရှိကျေးရွာလူတို့ထောင်နှင်းချီထွက်ပြေးနေရဆဲဖြစ်သည်အနန်းကွင်းရွာလုံးကျွတ်လက်ရှိအချိန်ထိနေရမပြောင်းနိုင်သေးလို့ကျေးရွာရှိလူနေအိမ်ထပ်ဝက်ခန့်မီးလောင်ပျက်စီးသွားခဲ့ပြီးဖြစ်သည်ထို့အပြင်ထိုဒေသအတွင်းရှိတိုက်ပွဲဖြစ်ပွားခြင်းမရှိသည့်ကျေးရွာများသို့ဝဲကလေးအကြမ်းဖက်မြမစစ်ကောင်စီတပ်စခန်းကရန်ဖန်ရန်ခါလက်နက်ကြီးနှင့်ပစ်ခတ်သည့်အတွက်ဒေသခံလူတို့မကြာခဏထွက်ပြေးနေရသည်ဟုသိရသည်အဆိုပါစခန်းသို့စစ်ကူပေးရန်အင်အား200ခန့်လိုက်ပါလာသောစစ်ကြောင်းထဲ၌စစ်မှုထမ်းဥပဒေအရတပ်သားတစ်ဖြစ်လာသူအများပြားပါဝင်ကာထွက်ပြေးလာသူများကိုဒေသရင်းရှိ KNU ကထိန်းသိမ်းထားသည်ဟုသိရသည်ကျွန်တော်တို့ကစစ်သေးကိုဝင်ကျင်လို့ဝင်တာမဟုတ်ဘူးစစ်မှုထမ်းဥပဒေကြောင့်မဖြစ်မနေရောက်သွားတာဘယ်စခန်းကိုစစ်ကူတက်ရတာလည်းမသိဘူးအနေစင်းရဲ့အစားစင်းရဲ့နေရတယ်အခုအပြင်ရောက်မှအဆင်ပြေသွားတယ်ပျော်သွားတယ်တက်ရင်မှကြံရှိတဲ့မလွတ်မြောက်သေးတဲ့ကျွန်တော်တငယ်ချင်းကိုပြောချင်တာကလွတ်မြောက်အောင်ထွက်ပြေးခဲ့ပါလို့ပြောချင်ပါတယ်ခုတပ်သားတဲ့ဇုံမျိုးလိုင်းကပြောသည်စစ်ကူတက်လာသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များသည်တန်ဖြူစီရဲ့လမ်းရှိရဲတခုံပျောဟဲဇီးနှစ်ပင်စင်တောင်စားသည့်အနီးဝန်းကျင်တွင်လှုပ်ရှားလျက်ရှိရာထွက်ပြေးသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်7ဦးရှိပြီဖြစ်ပြီးအနန်းကွင်းတပ်စခန်းအတွင်းမှလည်း9ဦးထွက်ပြေးသွားသည်ဟုမြေပြင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်သတင်းရင်းမြစ်တစ်ခုကပြောသည်အခုကသူတို့ကိုလုံခြုံရာနေရာကို KNU ဘက်ကထိန်းသိမ်းထားတယ်အကြမ်းဖက်မြန်မာစစ်ကူစစ်ကြောင်းကနေထွက်ပြေးတာက7ဦးရှိပြီးတော့အနန်းကွင်းစခန်းထဲကနေပြီးခဲ့တဲ့တစ်လနှစ်လက2ဦးနောက်ပြီး3ဦးထပ်ပြေးတာရှိတယ်အနန်းကွင်းစခန်းကသူတို့ပြေးပြီးနေရပြန်ဖို့ကျွန်တော်တို့ဘက်ကဖမ်းဆီးမိတာဟုပြောသည်စစ်ကူစစ်ကြောင်းမှထွက်ပြေးလာသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်7ဦးသည်လက်နက်မပါဘဲကိုလိုထွက်ပြေးလာသူများဖြစ်ပြီးအများစုမှာအရမတက်သေးဝင်ရသည့်လူငယ်များဖြစ်ကြသည်KNU တပ်မဟာ6နယ်မြေ 4K ကော်မျိုးတဲ့အနည်းရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့စေတော်ကုန်းအမြောက်တပ်စခန်းကနေ120မမလက်နက်ကြီးနဲ့ရည်ရွယ်ချက်ရှိရှိလှမ်းပစ်ခတ်ခဲ့ရာဒေါနာအရှိချမ်းရှိလူကြီးကျေးရွာနဲ့ဖလူလေးကျေးရွာတွေထဲကိုလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကရင်ပြည်နယ်မြောက်ရီမြို့နယ်ဒေါနာအရှိချမ်းရှိဖလူကြီးကျေးရွာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်စာတင်ကျောင်းနှစ်ဆောင်ပျက်စီးပြီးအရက်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကအောက်တိုဘာ2ရက်နေ့မှထုတ်ပြန်ပါတယ် KNU တပ်မဟာ6ဒူပလာယာခရိုင်အတွင်းရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့အဓိကကျတဲ့တပ်စခန်းတွေကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ကစခန်းသိမ်းတိုက်ပွဲအနေနဲ့နေ့စဉ်နဲ့အမျှပေါ်ဆောင်လျက်ရှိနေပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာကျေးရွာတွေထဲကိုလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်လျက်ရှိနေတယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်အရသိရပါတယ်လက်နက်ကြီးကြားရောက်ပောက်ကွဲခဲ့မှုကြောင့်ဖလူကြီးကျေးရွာရှိစာတင်ကျောင်းကျောင်းသားကျောင်းသူဆရာဆရာမတွေထိခိုက်မှုမရှိခဲ့ပေမဲ့ဖလူလေးကျေးရွာရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုမှာတော့ဒေသခံအမျိုးသမီးတဦးနဲ့အမျိုးသားတဦးတို့ထိမှန်တန်ရာရခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလကုန်ပိုင်းရက်တွေအတွင်း KNU တပ်မဟာ6နယ်မြေ 4K ကော်မျိုးတဲ့အနီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ဆွေတော်အမြောက်ကုန်းမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးနောက်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကနေ့စဉ်ရက်ဆက်လေကြောင်းပစ်ကူတွေလာရောက်ပစ်ခတ်တိုက်ခိုက်ခဲ့သလိုလက်နက်ကြီးတွေနဲ့လည်းပစ်ခတ်တာတွေလုံဆောင်နေခဲ့တာ 4K ကော်မျိုးတဲ့အနီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ဆွေတော်အမြောက်ကုန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လှန်ရေးအင်အားစုအဖွဲ့တို့ကဝိုင်းရံပိတ်ဆို့တိုက်ခိုက်နေတာကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကစခန်းကုန်းမကျရေးအတွက်လေကြောင်းပြင်လက်နက်ကြီးတွေနဲ့အပြင်းထန်ခုခံနေတာဖြစ်ပါတယ်အခုနှစ်အကုန်ထိုင်းနိုင်ငံတဝန်းလုံးမှာအ ਨੇ စုံလောက်ခလာစာကိုဘက်၄ရာအထိတိုးမြင့်ပေးသွားမှာဖြစ်ကြောင်းထိုင်းလုံသမားဝင်ကြီးဖီဖက်ရွက်ချာကစ်ဖရန်ခန်ကပြောကြားလိုက်ပါတယ်။ပါတီ၃ရက်ပါဝင်တဲ့လောက်ခလာစာဆိုင်ရာကော်မတီအနေနဲ့လောလောဆယ်မှာအဖွဲ့ဝင်၂ဦးတရားဝင်ခန့်အပ်မဲ့အချိန်ကိုစောင့်ဆိုင်းနေပြီးအလုံသမားဝင်ကြီးဌာနအငြင်းရန်အတွင်းဝင်တဲ့အလုံသမားကာကွယ်ရေးဖူလုံရေးဌာနညွှန်ကြားရေးမှူးချုပ်တို့ကိုခန့်အပ်ဖို့ရှိနေပါတယ်။ဘွန်စွန်တက်ချန်ရုပ်ကိုအောက်တို
ကိုပါတရက်မှာအလုံတမောင်းဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ဖြစ်ခန့်ခဲ့ပါတယ်ညွှန်ကြားရေးမှုချုပ်ခန့်အပ်မှုကိုဝင်ကြီးများအဖွဲ့သို့တင်ပြထားပြီးလာမယ့်သတင်းပတ်မှာအတည်ပြုဖို့စီစဉ်ထားပါတယ် အခုနှစ်အကုန်မှာအနေဆုံးလောက်ခလာစာကိုဘတ်၄၀၀အမေရိကန်ဒေါ်လာ၁၀၀ဒေါ်လာအထိတိုးမြင့်သတ်မှတ်မှာဖြစ်ကြောင်းမိမိအနေနဲ့အတည်ပြုနိုင်တယ်လို့ဝင်ကြီးဖိဖက်ကပြောကြားထားပါတယ်။လစဉ်လစာရတဲ့လုံတမားတွေအနေနဲ့အချိန်ပိုကြီးရရှိရေးဒါမဲ့၂လအတွင်းဆောင်ရွက်သွားမှာဖြစ်ကြောင်းလည်းထိုင်းလုံတမားဝင်ကြီးကပြောကြားပါတယ်။လစဉ်လခရရှိနေတဲ့လုံတမားတွေရဲ့အချိန်ပိုကြီးကိုနေစားလုံတမားတွေရ
င်လာစာရဲ့တုံးစရရှိမှာဖြစ်ကြောင်းလည်းဝင်ကြီးဖီဘက်ကပြောကြားထားပါတယ်။မွန်ပြည်နယ်ဘီလေးမြို့နယ်တောင်စွန်ကျေးရွာအခြေစိုက်တောင်စွန်ကုန်ထုတ်အချင်းစခန်းလုံးကျုံရေးဂိတ်တိုက်ခိုက်ခံရတာကြောင့်တစ်ချက်တူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တောင်စွန်အချင်းစခန်းလုံးကျုံရေးဂိတ်ကိုဒေသအခြေစိုက်တော်လန်ရေးတပ်ဖွဲ့တစ်ခုကဝင်ရောက်တိုက်ခိုက်ခဲ့တာဆိုင်ကယ်နဲ့လာပစ်သွားတာကျောက်ထုတ်စခန်းကဝန်ထမ်းတွေကပြန်ပစ်ချိန်အောင်မရလိုက်ဘူးတယောက်တော့ထိသွားတယ်ဒေသခံတဦးကပြောပြပါတယ်တောင်စွန်ချင်းစခန်းလုံးကျုံရေးဂိတ်တိုက်ခိုက်ခံရတာကြောင့်အချင်းဦးစီးဌာနဝန်ထမ်းဖြစ်တဲ့တက်ကြက်မြင့်စော်ဝင်းဟာတင်မာကြီဖောက်တန်ရရရှိခဲ့တယ်လို့သိရပါတယ်ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးဒေသအခြေစိုက်တော်လန်ရေးအဖွဲ့ကတော့လက်ရှိအချိန်ထိတစုံတရာသတင်းထုတ်ပြန်တာမတွေ့ရသေးပါဘူးတောင်စွန်ကုံထုတ်စခန်းတိုက်ခိုက်ခံရပြီးနောက်အကြမ်းဖက်မြန်မာစစ်ကောင်စီဘက်ကလုံခြုံရေးတိုးမြင့်ထားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်မွန်ပြည်နယ်တထုံမြို့နယ်ဈေးမတွယ်ကျေးရွာရှိတထုံအချင်းထောင်မှာထောင်ဝင်စာပို့ခွင့်နဲ့လူတွေးခွင့်အတွက်ထောင်အာဏာပိုင်တွေကငွေကြေးအဆမတန်တောင်းခံတာတွေရှိနေတယ်လို့အချင်းထောင်နဲ့နှိဆက်သူတွေကပြောပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီထောင်အာဏာပိုင်တွေကအချင်းသားမိသားစုဝင်တွေထောင်ဝင်စာပါဆဲပစ္စည်းလာပို့ရင်ပါစဲတထုတ်လင်းကျက်9000ကနေစာတွေးခွင့်အတွက်ကျက်9000ကနေကျက်သိန်းနဲ့ချီတောင်းခံနေတာဒါအပြင်အကြမ်းဖက်မြန်မာစစ်ကောင်စီထောင်အာဏာပိုင်တွေဟာထောင်အတွက်ကုန်ကြတဲ့ရေဘိုးမီးဘိုးဆေးဝါးဘိုးတွေကအစငွေကြေးတောင်းခံတာတွေရှိနေပြီးငွေကြေးမပေးနိုင်တဲ့အကျဉ်းသားတွေအပေါ်ဖိနှိပ်တာတွေရှိနေတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကပြောပါတယ်ထောင်ဝင်စားပါဆဲပစ္စည်းတွေလာပို့ရင်လည်းထောင်အာဏာပိုင်တွေကအကျဉ်းသားတွေထံရက်လွန်ပြီးမှပေးဆောင်တာတွေရှိနေတဲ့အတွက်မကြာခဏဆိုသလိုဝမ်းပြက်ဝမ်းလျောယောဂါဖြစ်ပွားမှုတွေရှိနေတယ်လို့သိရပါတယ်ထောင်အာဏာပိုင်အောင်ခိုင်လက်ထံတွားရောက်တည်င်းပို့ရမှာလဲစေဝါကုသပေးဖို့ညွှန်ကြားတာမရှိသလိုတည်ရင်မြေပေါက်ပြီးမြုပ်လိုက်ဆိုပြီးမဆမနာပြောဆိုတာတွေရှိနေတယ်လို့အကျဉ်းသားထောင်နဲ့နှိဆက်သူတွေကပြောကြပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာလတုန်းကလည်းတထုံထောင်မှာနိုင်ငံရေးအကျဉ်းသားဦးတန့်စင်ဟာရင်ကျက်ယောဂါကြောင့်အချိန်မီစေကုသခွင့်မရတဲ့အတွက်တေဆုံးခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက်ရဲ့ထုတ်ပြန်ချက်အရသိရပါတယ်လက်ရှိမှာတော့အကျဉ်းသားတွေဟာယောဂါဖြစ်ပွားလာပါကမိသားစုဝင်တွေကပေးပို့လာတဲ့ဆေးတွေနဲ့အကျဉ်းသားချင်းချင်းပြန်လည်ဝေငှအသုံးပြုနေရတယ်လို့သိရပါတယ်။တထုံထောင်မှာဖြစ်ပေါ်နေတဲ့ဖိနှိပ်မှုတွေအပါအဝင်ငွေကြေးတောင်းခံမှုတွေနဲ့ပတ်သက်ပြီးငွန်ပြည်နယ်အကျန်းဖတ်မြန်မာစစ်ကောင်စီရဲ့ပြောခွင့်ရဒေါက်တာအောင်မြတ်ကျော်စိန်ထန်းလက်ခံဖြေဆိုတာမရှိပါဘူး။တထုံအကျဉ်းထောင်မှာအကျဉ်းသားအကျဉ်းသူ900ကျော်ရှိနေပြီးနိုင်ငံရေးအကျဉ်းသား225ဦးပါဝင်တယ်လို့သိရပါတယ်။KNU ဒုသထုခရိုင်ဝင်းတရယ်ကျေးရွာစာတင်ကျောင်းတွင်စခန်းတစ်တိုးချက်ဆောက်လုပ်သည့်ဖားပြီးကိုဦးဆောင် DKBA တက်စခန်းကိုတော်လန်ရေးတက်ဖွဲ့မှဒရုန်းဖြင့်တိုက်ခိုက်ခဲ့တယ်လို့နယ်မြေခံသတင်းရင်းမြစ်ထံမှသိရှိရသည်အခုကစခန်းဆက်ဆောက်ခွင့်မပေးလို့ဆက်လုပ်တဲ့သတိပေးတဲ့သဘောလို့ယူဆတယ်ဒရုန်းနဲ့တွားချလိုက်တာစခန်းမှာအလုပ်သမားတဦးတော့ခဲလုံးစထိမှန်တာရှိတယ်အခု DKBA အင်အားတချို့ထပ်ဖြည့်ထားတာရှိနေတယ်လို့နယ်မြေခံသတင်းရင်းမြစ်ကဆိုပါတယ် KNU ဘက်တော့စခန်းဆက်ဆောက်ခွင့်မပေးဘဲတားမြစ်ထားတာရှိတယ်။လုံးဝမဆောက်ဖို့ပြောဆိုတားမြစ်ထားတယ်။ဆက်လုပ်နေရင်အပြက်ရှင်းထုတ်ဖို့ရှိတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါသည်။ DKBA တက်စခန်းကိုတော်လန်ရေးဘက်မှလာပြီးပြစ်ခတ်တဲ့အပေါ် DKBA ကိုချိုးကင်နေသူကြာအင်းစရာတော်မှဒေါသဖြစ်နေတယ်လို့ဆိုပါတယ်။ KNU နဲ့ DKBA သည်ကရင်လူမျိုးချင်းချင်းသာဖြစ်ပြီးပြစ်ခတ်တပ်ဖြတ်မှုတွေမလုပ်ကြဘို့မြိုင်ကြီးငူစရာတော်ဦးတုဇနာလက်ထက်
ကျန်းဖတ်မြန်မာစစ်ကောင်စီရဲ့ကံလမ်းမှုဟာဒေါ်လန်ရဲ့အဖွဲ့အစည်းတွေကနောက်ဆက်ဖြစ်ရုံသားမကစိုးရိမ်မှုများလည်းမြင့်တက်နေသည်ဟုသိရပါတယ်။ အကျန်းဖတ်မြန်မာစစ်ကောင်စီရဲ့ကံလမ်းမှုဟာဒေါ်လန်ရဲ့အဖွဲ့အစည်းတွေအပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုတပ်ရှုဖြိုခွဲဖို့ဖြစ်တာကြောင့်ဟန်ပြဖိတ်ခေါ်မှုကိုပြက်ပြက်သားသားပယ်ချတယ်လို့ညီညွတ်ရေးအစိုးရကသဘောထားထုတ်ပြန်ပါတယ်။ အရေးနိုင်မှုတွေများငင်းဆိုင်နေရတဲ့အကျန်းဖတ်မြန်မာစစ်ကောင်စီကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလက်နက်ဆွန့်ခိုင်းပြီးပါတီနိုင်ငံရေးလွှတ်တော်လမ်းကြောင်းကနေနိုင်ငံရေးနည်းလမ်းနဲ့ရှင်းဖို့ဖိတ်ခေါ်ခဲ့ပါတယ်။ မြန်မာတိုင်းနိုင်ငံလုံးကလက်မခံတဲ့2018ပြည်စည်းပုံကိုကင်ပြီးမှနာပြောနေတာကတော့မာလာကစိတ်ကောင်းချိန်ပြီးတော့ခွေးသားရောင်းနေတာဖြစ်တဲ့ဒါကိုဘယ်သူမှလည်းအယုံကြည်ရှိမှာမဟုတ်ပါဘူးလို့ဆိုပါတယ်။အကျန်းဖတ်မြန်မာစစ်ကောင်စီကလည်းလက်နက်ကင်လန်းစင်ကြောင့်နိုင်ငံမှာဖြစ်ပေါ်ခဲ့ရတဲ့ဆုံးရှုံးနှင်းနာမှုတွေကိုထောက်ရရငြင်းချင်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူနဲ့အတူလက်
ยังเจ้าเยี่ยงกูรู้ล่าเร่พ่อสิรู้ปกุเรียตบอสันนารีจังจำเป็นยามาสิกังสิกาทุกยอดทาวาเร่ตอนนี้เอียนซูริการอเตียมมวยเน่จำเป็นยามาสิกังสิกูเตียมเวียนพี่อังลูกสาวมามาฮอบเป้สุดท้ายนั่งเงียกันเน่ปีแต่งทัวร์ควาบีจูหลงเกลารีด้วยพี่เบย์ยืดอยู่และขันมาดาสุนุนายเมลูต้องเปลี่ยนท่าจาวาเร่ตอนนี้พ่อเรือกูจำเป็นพ่อสิพี่จีนยาเกลารีมิวยารีกูปงเจมิชูรารีปีดูรีกู มาเดียพันสิตัดเช็ดได้ไม่ยอมนับพิลงเนบีนายเงี้ยนี่แล้วเนี่ยพี่เชื่อบุกเข้าข้อร่าฮะยุติมิชีเร่เลวเยลูสวาเร่นั่งทั้งสิบพันสิบองค์เชิงอุบลีฮะสุดท้ายอาณาติงเจงกันเลยก็ยับเยบีพี่ตัวโตแล้วยี่เอียนซูรีเน่พี่ดูเลยก็พี่ติงเกบีพี่เต๋อด้วยเอริพันสิบองค์ก็ต้องพิลเร่เป็นนายเงี้ยแล้วจังกูมา แล้วมันแข็งบุลูนิยมยี่สุยารูกะเจียนยาลาระลาดูตายินดาลันนักการพ่วยรีพิเตกี่ยมยูดาสิยงกี่ยมนิยมยูดาตัวใจปาดีเอเอพิ้นพิทุกากวยเตพ่วยรีเนจำเป็นยามาสิกังสิกันละมุกุแล้วมันแข็งบุลูทุกยอดท่าจาวาเร่